ချုပ်တော့မယ်မလမ်းပြောင်းနေတော့မယ်ဒီညာတဲကိုပေါ်နေရာတစ်ခုရှာပါဖြစ်မယ်ဒီချင်းကြီးတော့တာကိုကြော်ပြီးအိမ်ပြန်ရမှာအန်ဒီရဲ့စိတ်များတယ်အလိုအသေးလေးဝန်စားနေတဲ့တည့်ရပင်ကြီးပဲအိမ်ထဲဝေပြီးပိုက်ချီစီကနည်းနည်းတောင်းစားအောင်မှပိုက်စားလိုက်တာအေရှင်တို့အေရှင်တို့ယူရှိလာပြို့ကျုပ်တည့်ရဒီကိုခွင့်မတောင်းပဲယူစားရတယ်ပေါ့လေတော်မှာပါလေဗျာအချင်းချင်းအောက်ခေါ်ပြီးမင်းဘသူမှပြန်မထူးလို့ပါကျွန်တော်ပိုက်ရမ်းစာနေလို့ပါနည်းနည်းတော့ယူစားမိရင်စင်မစိုးဘူးထင်လို့ပါရေရတယ်ဒါကြုတ်ပေးလေအလကားမရဘူးစားချင်ရင်ပတ်စံပေးရမယ်ကျွန်တော်ကတော်ထဲမှာထင်းသွားခွေတာပါပတ်စံတကယ်မရှိပါဘူးဒီတလုံးတော့ပေးပါဗျာရေရတယ်ဖိုးကြီးပတ်စံရှိပဲကျုပ်တည့်ရဒီကိုခူးစားတယ်နီးလန်တစ်ခုရှာပြီးကျုပ်ကိုတည့်ရဒီဖို့ပြန်ပေးပြီတော့ဒီနေ့ကမကောင်းပါလားဘိုက်စားပါရဲဆိုမှလောဘကြီးတဲ့သူနဲ့လာတွေ့ရတယ်လို့ဆရာရင်ကျွန်တော်လမ်းပြောင်းနေလို့ပါမကြခင်မိုးလဲချုပ်တော်မူဒီမှာတ냐လောက်တဲခွင့်ပေးနိုင်မလားကျွန်တော်မှဒါပဲရှိပါတယ်ကျွန်တော်တင်တွေခမည်းကိုပေးပါမယ်ဘုန်းကြီးနိုင်မလားဒီစင်းရသားဖိုးကြီးကိုတ냐လောက်ပေးလိုက်သူတင်တွေအများကြီးရမှာဆိုတော့မစိုးဘူးဒီမှာအဲ့ခွင့်ပေးမယ်ဘာမှတော့မကျွေးနိုင်ဘူးလိုက်ခဲ့ကျုပ်အင်ကဒီဘက်မှာအမလေးဘိုက်စားလိုက်တာနော်ဆရာကြီးဆရာကြီးဘာလို့ပဲသေးတာလဲကျုပ်အိတ်နေတာကိုလာနှောက်ရက်တယ်အချင်းတော်ချင်းမအောက်ခေါ်ရလို့အားနာပါတယ်ဗျာကျွန်တော်ဘိုက်ရမ်းစားလို့အိမ်မရလို့ပါဘာမှမကျွေးနိုင်ဘူးလို့ပြောထားတယ်လေဒီနေရာမှာအိတ်ပြီးမနဲ့ဖြတ်ပြန်တော့ပေးထားတဲ့ကလေးကိုမမေးပါဘူးဘိုက်ရမ်းစားလို့ကျုပ်ရဲ့ထင်းတွေကိုပြုတ်ပြီးစားချင်လို့ပါဘာပြောလဲထင်းကိုပြုတ်မယ်ကျွန်တော်မှစံမရှိတော့တဲ့အခါဘိုက်စားလာရင်ထင်းကိုပြုတ်စားနေကြပါသူစားလိုက်တာသူကထင်းကိုစားလိုက်တယ်တဲ့ထင်းကိုပြုတ်လိုက်ရင်အရသာရှိမယ်ထင်တယ်သူဘယ်လိုစားလဲကြည့်ရမယ်ထင်းကိုသာစားလို့ရရင်ထမင်းဖို့အများကြီးတက်တာသွားမယ်ကောင်းပြီလေခမရအကူညီပေးမယ်ကျေးဇူးပါဆရာကြီးရယ်စားနေနေထဲဖို့လို့လေထင်းကိုအရသာပေါ်ရှိစီတယ်ကြော့ဒီမှာစားယူသုံးလိုက်ကြားကနေပြီဒါပေမဲ့အသေးရွက်နည်းနည်းတက်တက်လာရင်ကိုအရသာရှိသွားမယ်တကယ်လားကျွန်တော်စားနေကြပဲကောင်းကောင်းတည်ရမို့ယောဒီမှာဟင်းသီးဟင်းရည်တွေထည့်လိုက်ထည့်လိုက်အခုရပြီလားကြာနေပြီခေါင်းဆွဲနည်းနည်းသာထည့်လိုက်အရန်ကောင်းသွားပြီကျွန်တော်ချက်နေကြဟင်းထပ်ပူကောင်းသွားမှာဘလို့နေလဲကောင်းသွားပြီလားကောင်းလိုက်တာဒါပေမဲ့ကျွန်တော်ကအရွက်နဲ့ခေါင်းဆွဲတွေပဲစားပါမယ်အကောင်းဆုံးတက်သားတွေကိုချမ်းပြမယ်အများပဲစားလိုက်ပါကျွန်တော်ကနေ့တိုင်းစားနေကြလုံးဝရတာမရှိဘူးဒီဖိုးကြီးငါ့ကိုလိမ်သွားပြီအခက်ခဲကြုံရတဲ့လူပေါ့အခွင့်ကောင်းယူပြီးအမျက်မထုတ်တင်ပါဘူးအသိဉာဏ်ပညာကြီးသူရဲ့ဆုံးမခြင်းကိုခံရပါလိမ့်မယ်လောဘကြီးရဲ့ဓာရာကတော့တန်ခတ်ခံလိုက်ရပါပြီ